ပရိသတ်ကြီးမလာပါဒီနေ့ခရီးဆိုလေးကတော့လူသူမရှိတဲ့မဲတောင်ကြီးရှိရာကျောင်းလေးကိုစွန့်စွန့်စားစားသွားပြမှာဖြစ်ပါတယ်အားပေးကြပါအောင်ခင်ဗျာကျုံမောတော့ရောက်ပြီဗျာထူဆန်းတာကတဲတွေကအနက်ရောင်ဖြစ်ပြီးခြေလင်းတိုင်းမှာနှွေးနေတယ်ဗျာကဲမီးတောင်စီကိုလမ်းလျှောက်သွားမယ်လိုက်ခဲ့ကြအောင်မဲတောင်တာကိုရောက်ပဲအတန်နေကြားနေရတယ်လေတွေကအတောင်မှန်ခတ်တန်ဗျဟာဟိုမှာငကားကြီးနှစ်ကောင်ပြန်ထွက်လာတာတွေ့လားဗျငကားနှစ်ကောင်ကကျွန်တော်ကိုမတိုက်ခိုက်ပဲမဲ့သူတို့ရဲ့မျက်လုံးတွေကဒီနေရာကနေထွက်သွားဖို့တက်တက်ပေးနေတယ်လို့မျိုးခံစားရတယ်ဗျကျွန်တော်ကိုရွှေတုံးလက်ဆောင်လာပေးနေတယ်ဗျတေချာတယ်သူတို့မီးတောင်တွေကယတနာတိုက်တခေါ်ကိုစောက်ရှောက်တဲ့နက်နဂါးတွေဖြစ်မဲ့ထင်တယ်ဗျရုတ်တရက်ဆိုသလိုပဲမီးတောင်ထိပ်ကနေအနီရောင်မီးတောက်တွေပိုးမှုပြင်းထန်လာပြီးကျွမ်းတစ်ခုလုံးတုံခါသွားတယ်ဗျာဒါနဲ့နဂါးတွေကကျွန်တော်ကိုလှေငယ်ရှိရာသို့ခေါ်သွားပေးတယ်ဗျာကျွန်တော်လှေပေါ်ကိုအနာရကင်းကင်းနဲ့ပြန်ရောက်လာပြီဗျာသူတို့ကိုနှုတ်ဆက်ရင်းနောက်ကျောင်းကိုခရီးပြန်နေခဲ့တယ်ဗျာမထင်မဲ့ပဲကြောက်စရာကောင်းတဲ့မုံတိုင်းကြီးကလာမဲ့နေတယ်ဗျဒါနဲ့စဉ်းစားမိတာဒီရွှေတုံးယူလာမိလို့များလားဆိုပြီးအတွေးထဲဝင်လာတယ်ဗျထင်တဲ့အတိုင်းပဲကျွန်တော်ရွှေတုံးကိုရေထဲပစ်ချလိုက်တာနဲ့ပြင်းထန်တဲ့မုံတိုင်းတို့ကချက်ချင်းဆိုသလိုငြိမ်သက်သွားပြီးပင်လယ်ပြင်ကြီးကပြန်လဲအေးချမ်းသွားပါတယ်ခင်ဗျာကဲပရိသတ်ကြီးရေမီးတောင်သွားတဲ့ခရီးစဉ်လေးကတော့ဒီနောက်ပါပဲဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like နဲ့ follow လေးလုပ်ပေးခဲ့ကြပါဦးခင်ဗျာ